အားလုံးပဲမင်္ဂလာပါ BON Channel မှာပြန်လည်ကြိုဆိုလိုက်ပါရစေဒီကနေ့ကျွန်တော်တို့တင်ဆက်ပေးသွားလိုတဲ့အကြောင်းအရာလေးကတော့ညဖက်အရင်ဘယ်ဘက်ကိုစောင့်အိတ်တက်တဲ့သူတွေတိထားတင့်တဲ့အကြောင်းအရာများပဲဖြစ်ပါတယ်သင်ကညဖက်အရင်ဘယ်ဘက်ကိုစောင့်အိတ်တက်တဲ့လူတယောက်ဆိုရင်တော့ထီပေါက်တာထက်ပိုပြီးတော့တန်ဖိုးရှိသွားပါပြီဘာကြောင့်ဒီလိုမေးရတယ်လဲဆိုရင်တော့တင့်ရဲ့အိတ်ဆက်မှုပုံစံဟာတင့်ရဲ့စိတ်နဲ့ကိုယ်ချမ်းမာရေးအတွက်အရန်ကိုအရေးတကြီးပတ်သက်နေလို့ပဲဖြစ်ပါတယ်တကယ်လို့တင့်အနေနဲ့ဘဲဘက်ကိုစောင့်အိတ်လိမ့်မရှိဘူးဆိုရင်တော့အခုပြောပြပေးသွားမယ့်အကြောင်းအရာတွေကိုအဆုံးထိကြည့်ရှုပေးသွားရင်လည်းဘဲဘက်ကိုစောင့်အိတ်ဖို့တင်ကစူးစမ်းလာပါလိမ့်မယ်ခန္ဓာကိုယ်ကိုဘဲဘက်သို့စောင့်အိတ်ခြင်းကခန္ဓာကိုယ်အတွင်းမှာရှိတဲ့အစိတ်အတောက်တွေနဲ့မလိုလားအပ်တဲ့တခြားသောအရာဝတ္ထုတွေကိုခန္ဓာကိုယ်ကနေဖေရှားသွားအောင်ကူညီပေးနိုင်လို့ပဲဖြစ်ပါတယ်ဒီလိုခန္ဓာကိုယ်ထဲကအငိအကျိဝေမကပဲနဲ့အုံနောက်ထဲကဓာတုအငိအကျိဝေကိုလည်းဘဲဘက်စောင့်အိတ်ရှင်နဲ့ဖေရှားပေးနိုင်ပါတယ်တင့်စီမှာနှလုံးပြဿနာရှိနေမယ်ဆိုရင်တော့ဘဲဘက်ကိုစောင့်အိတ်ရှင်ကတင့်ကိုကူညီပေးနိုင်ပါတယ်ဘာကြောင့်လဲဆိုတော့ဘဲဘက်ကိုစောင့်အိတ်ရှင်ကနှလုံးတွေးလည်ပတ်ဖို့ကိုပုံမကောင်းမွန်စေနိုင်တာကြောင့်ဖြစ်ပါတယ်ယင်ပူရှင်ဝေဒနာခံစားနေရတဲ့သူရဲ့အနေနဲ့လည်းဘဲဘက်ကိုစောင့်အိတ်ဖို့လွယ်ပါလိမ့်မယ်ဘာကြောင့်လဲဆိုတော့ညာဘက်ကိုစောင့်အိတ်ရှင်ကဒီဝေဒနာကိုပို့ပြီးတော့ဆိုးရွားစေနိုင်ပြီးတော့ဘဲဘက်ကို10မိနစ်ခန့်လောက်စောင့်အိတ်လိုက်ရုံနဲ့တင်ယင်ပူရှင်မှတက်တာသွားစေနိုင်ပါတယ်။ဒါအပြင်ဘဲဘက်ကိုစောင့်အိတ်ရင်ကအစာရှည်စနစ်ကိုကောင်းမွန်စေနိုင်ပါတယ်။ဒီလိုကောင်းကျိုးတွေများစွာရှိစေနိုင်တဲ့ဘဲဘက်ကိုစောင့်အိတ်ရင်ကိုညတိုင်းပြုလုပ်ကြည့်ဖို့တိုက်တွန်းလိုက်ပါရစေ။ခန္ဓာကိုယ်ဘဲဘက်စောင့်ပြီးတော့အိတ်ရင်ရဲ့ကျန်းမာရေးကောင်းကျိုးတွေကလူရဲ့အတွက်အိတ်ဆက်တာကအရေးပါတဲ့အားတွင်းမှုပဲဖြစ်ပါတယ်။တင်အိတ်တဲ့အနေအထားကတင်ရဲ့အထွတ်ထွေကျန်းမာရေးကိုတည်ရောက်မှုရှိတယ်ဆိုတာတင်ကသိရှိပါသလား။လက်တလုံးလေးလာမှုတွေအရခန္ဓာကိုယ်ကိုဘဲဘက်ဆောင်အိတ်တာကြောင့်ကိုတွင်းအင်ကအစိတ်အပိုင်းအများစုရဲ့ကျန်းမာရေးကိုကောင်းမွန်စေတယ်လို့တည်ရပါတယ်။ပြန်ရည်ကြောစနစ်လုပ်ငန်းဆောင်တာကိုကောင်းမွန်စေပါတယ်။ပြန်ရည်ကြောစနစ်ဟာကိုတွင်းစနစ်ကနေစွန့်ပစ်ပစ္စည်းတွေနဲ့အစိတ်အတောက်တွေစွန့်ထုတ်တဲ့နည်းနဲ့ခန္ဓာကိုယ်မှာအရေးပါတဲ့လုပ်ငန်းဆောင်တာကိုလှုပ်ဆောင်ပေးပါတယ်။ပြန်ရည်ကြောစနစ်တဲကအရေးကြီးဆုံးတွေးကြောကခန္ဓာကိုယ်ဘဲဘက်အချမ်းမှာရှိတယ်လို့ကြွမ်းကျင်တဲ့သူတွေကဆိုပါတယ်။ဒါကြောင့်ခန္ဓာကိုယ်ကိုဘဲဘက်ဆောင်းအိတ်တာကခန္ဓာကိုယ်ကနေစွန့်ပစ်ပစ္စည်းတွေကိုပို့ပြီးတော့ထိထိရရစွန့်ထုတ်နိုင်ပါတယ်။ပြန်ရည်ကြောစနစ်အစီပရိုတင်းတက်တဲ့တ िश ူတွေကတခြားအရေးကြီးတဲ့အရာတွေတည်ဆောင်ပို့ဆောင်တဲ့နေရာမှာအရေးပါပြီးတော့ဆဲတွေထဲကိုအာဟာရဓာတ်တွေမြန်မြန်ရောက်ရှိစေပါတယ်။တရရွတ်ကိုကောင်းကောင်းလှုပ်ဆောင်နိုင်စေပါတယ်။တရရွတ်ဟာပြန်ရည်ကြောစနစ်တွေကအကြီးဆုံးအင်္ဂါအစိတ်အပိုင်းဖြစ်ပြီးတော့ခန္ဓာကိုယ်ရဲ့ဘဲဖက်အချမ်းမှာရှိပါတယ်။ခန္ဓာကိုယ်ကိုဘဲဘက်ဆောင်းအိတ်တဲ့အခါမှာတရရွတ်ကပို့ပြီးတော့ထိထိရောက်ရောက်အလုံးလုံးနိုင်မှာဖြစ်ပါတယ်။တရရွတ်ထဲတွေးစီးစင်းမှုအားကောင်းစေပြီးတော့စွန့်ပစ်ပစ္စည်းတွေကိုပို့ပြီးတော့မြန်မြန်စွန့်ထုတ်ပေးနိုင်ပါတယ်။စွန့်ပစ်ပစ္စည်းတွေကိုကောင်းကောင်းစွန့်ထုတ်နိုင်ပါတယ်။ခန္ဓာကိုယ်ရဲ့ဖက်အချမ်းမှာဥတိန်နဲ့ဥမကြီးကြားဆက်နေတဲ့နေရာရှိပါတယ်။ဘဲဘက်ဆောင်းအိတ်တဲ့အခါမှာကဘာမြေကြီးဆွဲအားကြောင့်ဥတိန်ကနေဥမကြီးစီကိုစွန့်ပစ်ပစ္စည်းတွေအလွယ်တကူထွက်ရှိသွားကြပါတယ်။အဲ့ဒီအခါမှာဥမကြီးကနေစွန့်ပစ်ပစ္စည်းတွေကိုမြန်မြန်စွန့်ထုတ်စေနိုင်ပါတယ်။ညာဘက်ယင်ပူဝေဒနာလျှော့ပါစေပါတယ်။မကြာခဏယင်ပူဝေဒနာခံစားနေရတယ်ဆိုရင်တော့ခန္ဓာကိုယ်ကိုဘဲဘက်ဆောင်းအိပ်ပေးပါ။အဲ့ဒီအခြေအနေမှာတင့်ရဲ့အစာအိမ်ကနေအစာရည်မျိုးပြွန်စီအစာရည်ဆန်တက်မှုမဖြစ်အောင်ကာကွယ်ပေးနိုင်မှာပဲဖြစ်ပါတယ်။အသေးဝင်ပြမှုတွေမဖြစ်အောင်ကာကွယ်ပေးပါတယ်။အသေးကခန္ဓာကိုယ်ရဲ့ညာဘက်အရှမ်းမှာရှိတာကြောင့်ညာဘက်ဆောင်းအိတ်မယ်ဆိုရင်တော့အသေးပေါ်ဝင်ပြီစီပါတယ်ဘဲဘက်ဆောင်းအိတ်မယ်ဆိုရင်တော့အသေးစီကိုအစိတ်အတောင်းနဲ့တခြားအန္တရာယ်ရှိတဲ့ဓာတ်တွေမရောက်ရှိစေတော့ပါဘူးနှလုံးကိုကျန်းမာပါစေနှလုံးရဲ့ဘဲဘက်အချမ်းဟာအဆုတ်ကနေသွေးတွေလက်ခံပါတယ်ဒါကြောင့်ခန္ဓာကိုယ်ကိုဘဲဘက်ဆောင်းအိတ်တာကနှလုံးကိုပို့ပြီးတော့အလွယ်တကူအလုပ်ဖြစ်စေပါတယ်ဘဲဘက်ဆောင်းအိတ်မယ်ဆိုရင်တော့အသက်ရှူလမ်းကြောင်းစနစ်ကိုကောင်းမွန်စေပြီးနှလုံးကိုကျန်းမာစေပါတယ်ဟုတ်ကဲ့ပါအခုတခါကျွန်တော်တို့တင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကတော့ဘာကြောင့်ဘဲဘက်ကိုစောင့်အိတ်တင်တယ်လဲဆိုတဲ့အကြောင်းကလေးပဲဖြစ်ပါတယ်ကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ